Cool, the video map of Yamaro, Python ye Lambda function jump bare. Python ye Lambda function jump pure team at the car to a bio abio baba build on the functional programming language jump build on me. Now functional programming language to a ballet the function go the child function dema parameter in a pass lulu function go the child function to go and be return piano yare eluham yuri the C maso pointer to function my down about the view pure good the pure maro Python programming language ne down ne pure my pare the C sharp programming language male functional programming language ka Java or C sharp to malebe to a lambda function in a power view hajaro C sharp maso language integrated query so be your power and about the view programming language to remember she on by Python in Pyama Pibare. Python maso to a child programming language the name to Raga Pono. Child programming language is she gave with a C plus from the to Raga Jaro Palace to a function to a first class the member language first class member. Integer the Kugo function ma parameter pass load lumue the function the Kugo parameter ma pass lo yare function go variable assign lo yare def ne function the yidare so any yidare function go variable ku ma assign lo yare bono nuna ni ne di ma so the function ni ku ye ji me bono def next so we the sequence lit ku ye ji me bono col t set so sequence lit ku ye ji me or the COLLD sequence are that the how you have number the bio that have your the internet madu jump paluya one of the laws of function to cool in it do yida or the babiami bottom. Now do a and go now number go to the Hajalushin to a now number Pluto lesson so when I be lushing the over there, Magna being Tonga do be a Hajati Bombi one or a little by Yemi Bono. The program the Python programming language math in order the basic Python programming language appear if John else John or she I think now tell me that John will the alley would deny me the function you be why Balu Yale so in the function go feel where they will assign of your Jimmy Bono. Or maybe there was silent with Roma go to next COLLT set ko yi like there next COLLT set ka function ko be there bono df ne ida function ko be there or the function ko the variable ko assign like bono next c so variable no di ma child programming language ne ma tu de child programming language da uma bono shi ro thing ngere di Java ro C plus no ne ma tu de check ka ba le so yin di Python ye function ni the first class to program function so adi du ga integer charo float to develop loမျိုးပဲသူက variable တစ်ခုတွေကို assign လုပ်လို့ရတယ်ဆိုတော့ဒီမှာတခြား programming language နဲ့မတူတဲ့ချက်ကိုဒီမှာ Python မှာတွေ့ရမယ်ပေါ့နော်အဲ့တော့ဟိုဆိုလို့ရှိရင်ဒီ variable next c ဆိုတဲ့ကိုဒီ next c ကိုလည်းဒီ set ဆိုတဲ့ function ကို assign လုပ်လို့ရတယ်ဒါဆိုရင်ဘာလုပ်လို့ရလဲဒီ next c ကို next c ကနေ function ကို call လို့ရတယ် next c ဆိုပြီးတော့ variable တန်ဖိုးတစ်ခုပေးလိုက်မယ်အခုဒီမှာဆိုလို့ရှိရင် output ထွက်လာမယ်ဒါဆိုလို့ရှိရင် next c ကတနည်းအားပြောရင်ဒီ function next c ကို COLLT set ရဲ့ alias ပေါ့နော်သူ့ရဲ့ number တူလို့ပြောလို့ရတယ်ဒါပေမဲ့ဒီနေရာမှာတော့အဲ့လိုဘာဖြစ်နေလဲဆိုရင်ဒီ next COLLT set function ကိုပဲခေါ်တာပေါ့နော်အဓိကတော့ variable တစ်ခုအနေနဲ့သုံးထားတာပေါ့အဲ့တော့ဒီ programming language တွေမှာဒီ lambda function ပေါ်ခါစားတော့ကနာမည်အရင်ကြီးတဲ့အားတစ်ခုရှိပါတယ်map to reduce to ဒါတွေကိုအများကြီးသုံးကြတယ်ပေါ့နော်ဒီခုဆိုရင် Java တို့ဘာလို့မှာဆိုလည်းပဲဒါကိုသုံးနေတော့မယ်ပေါ့နော်ဒီအဲ့တော့ဒီ map to reduce ဆိုတာဘာလဲဆိုရင်ခုနပြောတယ်ဒီ lambda function တွေကိုသုံးပြီးတော့ function တစ်ခုတည်းမှာနောက်ထပ် function တစ်ခုကို parameter နဲ့ pass လုပ်တာပေါ့နော်အဲ့တော့မှ map ဆိုတဲ့ function ထဲမှာနောက် function တစ်ခုကို pass လုပ်လို့ရတယ်ဟိုရင်တော့ဘာလို့ဟာမျိုးလဲဆိုရင်ဒီအရင်တော့ဒီ computer programming language ကိုစတင်တဲ့လူတွေမှာတော့ဆိုရင်ဒီ sorting c တဲ့ function ရှိတယ် sorting c တဲ့ function မှာဆိုရင်
ဘယ်လိုနည်းနဲ့ sort တင်စီလဲဆိုတော့ sort လုပ်မဲ့ function ပေါ့နော်ဒီ comparison လုပ်တဲ့ဥပမာဆိုရင်ပေးထားတဲ့တန်ဖိုးနှစ်ခုရှိရဆိုရင်အဲ့တန်ဖိုးနှစ်ခုမှာဘယ်သူကကြီးလဲဘယ်သူကငယ်လဲဆိုတာကိုဒီဆုံးဖြတ်နိုင်တဲ့ဒီ comparison လုပ်နိုင်တယ်ပေါ့နော် greater than လား less than လား equal လားအဲ့ဒါတွေကိုပုံမှန်တိုင်းဆိုလို့ရှိရင်သူက integer တို့ char တို့ float တို့မှာဆိုလို့ရှိရင်တော့သူက greater than less than equal ဒါတွေအကုန်လုံးကဒီ primitive data type တွေဖြစ်တဲ့ကြောင့် data type မှာခုနပြောတဲ့ first class data type လို့ပြောရရင်အကြောင်းရင်း first class data type တွေမှာ operator တွေသုံးပြီးတော့တခါတည်းသူကအကြီးအသေး comparison လုပ်လို့ရတယ်ငယ်လားကြီးလားညီလားအစကြီးတဲ့မျက်နှာတွေကို comparison လုပ်လို့ရတယ်ဒီ second class data type တွေဖြစ်တဲ့ user defined data type တွေမှာဆိုလို့ရှိရင်ကြတော့အဲ့ဒါတွေလုပ်လို့မရတော့တဲ့ကြောင့်မလို့ function သက်ရေးထားပြီးတော့ function ကို sorted စီတဲ့ program နဲ့ pass လုပ်ပြီးတော့ခါကြတော့ဒီ function နဲ့ object နှစ်ခုကို comparison လုပ်ပါလို့ပြောပြီးတော့ pass လုပ်တဲ့ဟာမျိုးအရင်တော့ဒီ C တို့ဘာလို့မှာဆိုရင်ဒီအခြေခံ programming language ချောင်းရေးတဲ့အချိန်မှာဒါတွေကိုသုံးခဲ့ဘူးလေပေါ့နော်တနည်းအားဖြင့်ပြောရင် C မှာဆိုရင် pointer to function ပေါ့နော်ဒါကို function နဲ့ parameter pass လုပ်ပြီးဆိုအဲ့လိုပဲ map to reduce ဆိုတာလည်းပဲဗာလဲဆိုရင်ဒီfunction က parameter အနေနဲ့ဝင်လာတယ်အဲ့ဒီ function ကိုသူကခေါ်ပေးတယ်ပေါ့နော် map ကနေပြီးတော့အခုလည်းဒီမှာပဲပေါ့နော်အဲ့လိုပဲတစ်ကနေ73အထိရှိရခဏနေအကုန်လုံးရဲ့နောက်ထပ်လာမဲ့ဒီ COLLT set number ကိုထုတ်ပေးပါလို့ပြောမယ်ဆိုရင်ဒီလိုရေးလို့ရမယ်ပေါ့နော် map နေစီ range 30ပေါ့ range 30လို့ပြောရအောင် range က0ကနေစမယ်13တော့မပါဘူးပေါ့နော်12ထိသွားမယ်ဒါကတော့ဒီ range ရဲ့ထုံးစံအတိုင်းပေါ့နော် range မှာဆိုရင်ဒီပေးထားတဲ့ခဏ13စီဆိုရင်13က exclusive အဲ့တော့0ကနေ12ထိခဏနေတယ်ရဲ့ဘာလဲဆိုရင် next COLLT set ကိုတော့ဘာလဲဆိုရင်ပြန်ထုတ်ပြီပေါ့နော်အဲ့တော့ map ကနေပြီးတော့အဲ့တော့ map function ထဲမှာနောက်ထပ် function တခု parameter လေးနဲ့ pass လုပ်ရတယ်အဲ့တော့ဘာလို့ဒီနဲ့တွက်ပြီးတော့နောက်လာမယ့်ခဏအောင်ထုတ်ပေးမှလဲဆိုတာကိုဒီလိုတွက်လို့ရတယ်ပေါ့နော်အဲ့တော့ဒီမှာဆိုရင်ဒါလေးကိုကြည့်လိုက်မယ်ပေါ့နော်အဲ့တော့ဒီဟာဒီဘာလဲဆိုရင်ဒီ functional programming language တနည်းအားပြောရင်ဒီ function တခုကတခြား function တွေ parameter pass လုပ်တာအဲ့ဒါနဲ့ပတ်သက်ပြီးတော့ဒါပထမဆုံးပြောတဲ့ example ပေါ့နော်အဲ့တော့ map လို့ reduce လို့ဆိုတာတော့ဒီ programming language မှာအခုပြီးခဲ့တဲ့အရှိ generation programming language တွေမှာဆို map to reduce ကိုအများကြီးသုံးခဲ့တယ်အဲ့တော့အခုဒီ Python မှာရောဆို Python မှာကြတော့သူကဘာလဲဆိုရင် map to reduce ဆိုတာတကယ်တမ်းကျတော့ဒီ code မှာဆိုရင်မလိုလားတဲ့ဒီ syntax နဲ့ပတ်သက်တဲ့သူက syntax နဲ့ပတ်သက်ပြီးတော့ရှည်လျားပြီးရှုပ်ထွေးအောင်ရေးရတယ်လို့သူကသတ်မှတ်တဲ့အကြောင်း map to reduce ဆိုအစားထိုးမဲ့ဟာကိုဒီ Python ကနေပြီးတော့ introduce လုပ်ထားတယ်ပေါ့နော်အဲ့တော့ Python မှာဒီ function က first class data type ဖြစ်တဲ့ function တခုက function တခုရဲ့ parameter အနေနဲ့ pass လုပ်လို့ရတယ်အဲ့ဒါတွေလည်းပါတယ်တဲ့ကြောင့်မို့လို့နောက်ပိုင်းမှာ map to reduce ဆိုအစားဒီလိုအမျိုးတွေသုံးလာတာကိုတွေ့လိမ့်မယ်ပေါ့နော်အဲ့တော့အဲဒီသုံးလာတဲ့အသစ်တွေကိုအခုဒီ Lambda နဲ့ functional programming language ချောင်းကို introduction လုပ်တဲ့ဒီ lesson မှာပြောသွားမှာဖြစ်ပါတယ်အဲ့တော့ programming language တွေက evolve ဖြစ်လာတယ်တိုးတက်လာတယ်အဲ့တော့အရင်တော့ဒီအရန်ကို powerful ဖြစ်ပါတယ်ဆိုတော့ map to reduce ဆိုတာ Python မှာဆိုရင်နောက်ပိုင်းကျရင်ဒီသုံးတော့မဟုတ်တဲ့အခြေအနေမျိုးရောက်လာတယ်ပေါ့နော် map reduce စာဘယ်လိုအမျိုးတွေပြောင်းသုံးလဲဆိုတာတွေကိုဒီမှာအခုစာပြီးတော့လေ့လာကြည့်အောင်ပေါ့နော်အဲ့တော့အရင်တော့ဆိုရင် sort လုပ်တယ်ဆိုလို့ရှိရင်တော့ဗာလဲဆိုရင်ဒီ map to reduce နဲ့ sort လုပ်တယ်ပေါ့နော် map to reduce နဲ့ sort လုပ်တယ်အခုတော့ဗာလဲဆိုရင် Python မှာဆိုရင်သူကsort လုပ်တဲ့ function တက်ပါပြီးသားပေါ့နော် list တစ်ခုကိုရှေ့ကနေပြီးတော့ sorted လို့ပြောလိုက်မယ်ဒါကိုအရှိက Python video မှာတော့တခုပြောခဲ့ဘူးတယ်ပေါ့နော်အဲ့ဒါကတော့ number array နဲ့ပတ်သက်ပြီးတော့ပြောတော့ကတော့ဒါလေးကိုပြောခဲ့ဘူးတယ်အဲ့ဒါကိုအခုအသေးစိတ်ဒီနည်းနည်းလေးရှည်ရှည်လည်လည်လေးထွက်ထပ်ပြီးတော့ပြောပြပေးမယ်ပေါ့နော်အဲ့တော့ sorted function အကြောင်းပေါ့နော် sorted function က map to reduce ကိုသုံးစရာမလိုအောင်လုပ်ထားတယ်ဒီ function ဖြစ်တယ်ပေါ့နော်အဲ့တော့ map reduce ကသူကနည်း outdated ဖြစ်သွားတယ်သူ့ကြောင့်မလို့ပေါ့နော်အဲ့တော့ဒီကို sort စီခြင်းနေဆိုတဲ့ဟာတွေအကုန်လုံးကိုသူက list ထဲထည့်ထားပြီးတော့ sorted ဆိုပြီးတော့ဒီ list ကို parameter နဲ့ pass လုပ်ပေးလိုက်လို့ရှိရင်ဒီပုံမှန်တိုင်း sort လုပ်ပြီးသားအဲ့ဒါလေးထွက်လာမယ်ပေါ့နော်အဲ့တော့ဟုတ်ပြီ functional programming language လို့ပြောတယ် function ကနေပြီးတော့
function တစ်ခုကို function တစ်ခုထဲမှာ parameter pass လုပ်မယ်ဟုတ်ပြီဒါဆိုလို့ရှိရင် sorted function ကလည်းပဲဒီ functional programming language ကိုလက်ခံနိုင်တဲ့တခြား function ကိုလက်ခံနိုင်တဲ့ function ဖြစ်တယ်ဒါကိုဒီမှာအခုနောက်တစ်ခုမှကြည့်ကြည့်မယ်ပေါ့နော်အခုဒီမှာဒီ5မျိုးစာလေးတွေကိုရေးကြည့်မယ်ပေါ့နော်5မျိုးစာလေးမှာမြန်မာစာနဲ့ရေးထားတယ်ဒီ Unicode နဲ့ရေးထားတယ်ဒီ5မျိုးစာရရှိတယ်ဒီခုဒီမှာ5ရေးလိုက်ပဲပေါ့နော်အဲ့ဒီ5တွေကိုသူကဒီ sorted function နဲ့စီလိုက်မယ်ဆိုရင်သူကမြန်မာအခရာတွေရဲ့ဒီ Unicode ရဲ့ value တိုင်းဒီထွက်လာတယ်ဒီ5ရဲ့နာမည်တွေကို Unicode ရဲ့ value တိုင်းအစဉ်တိုင်းစီလိုက်မယ်ပေါ့နော်အစဉ်တိုင်းမစီဘဲနဲ့ပြောင်းပြန်စီခြင်းနဲ့ဆိုရင်ဒါဆိုရင်ဒီ sorted function ကဒီခုနပြောလို့ပေါ့နော် function တစ်ခုကတခြား function တစ်ခု parameter နဲ့ယူထားတယ်လို့ပြောထားတယ် map ကတခြား function တွေ parameter နဲ့ယူနိုင်တယ်ပြောတယ် map reduce အရင်တော့နာမည်ကြီးခဲ့တယ်ပေါ့နော်အခုတော့ sorted function ပေါ်လာတော့ map reduce လုပ်စရာမလိုတော့ဘူး sorted ထဲမှာ key တွေဟာရှိရဒီ key ဆိုတာမှာ function ထည့်ပြီးတော့အဲ့ဒီ function မှာအခုဆိုရင်ဒီရေးထားတဲ့ဒီ5မျိုးစားတွေပေါ့နော်5ရဲ့မြင့်နာမည်တွေကိုပြောင်းပြန်စီခြင်းတယ်ပေါ့နော်ဒါဆိုကိုက reverse function လေးကိုရေးလိုက်မှာ reverse function က string တစ်ခုကိုဒီ reverse ပြန်ပြောင်းတာပေါ့နော်အဲ့တော့ဒီ reverse function ရေးပြီးသွားရင် reverse function ကလည်းလွယ်လွယ်လေးပဲပေါ့နော်ဒါတွေအများကြီးလုပ်ဆရာမလိုဘူးဒီ Python ရဲ့ array slicing လုပ်တဲ့ဟာကိုသုံးပြီးတော့ခါကြတော့ဒီ reverse လုပ်လို့ရတယ်ဥပမာ string s ဆိုလို့ရှိရင် s double colon minus 1လို့ပြောလိုက်တာတပြိုင်နက်တည်းအဲဆိုရင်ဒါ ACS reverse လုပ်လိုက်မှာပေါ့နော် sorted function ကဒီကို function ကို parameter ယူထားရဲဆိုတာကိုဒီမှာကြည့်လို့ရတယ်အဲ့တော့ဒီမှာဆိုရင်ဒီ sorted function ရဲ့ key ဆိုတဲ့ထဲမှာသူက reverse ဆိုတဲ့ဟာကို function ကိုထည့်လိုက်မယ်ဆိုရင်သူကအဲ့ဒီခုနကတော့ C တဲ့ဒီမြန်မာ Unicode အခရာနဲ့အစဉ်တိုင်း C တဲ့ကောင်တွေကိုခုနအသေးကြီးစီတယ်အသေးရနေပေါ့နော်ဒီ increasing order ပေါ့နော်အဲ့ဒါလည်းစီရဆိုလို့ရှိရင် decreasing order သူကအကြီးကနေအသေးပြန်ပြောင်းစီချင်တယ်ဆိုရင် reverse တွေထည့်ပေးလိုက်တယ်ဆိုရင်ဒါဆိုရင်ဒီမှာငါးတွေရဲ့နာမည်တွေကို Unicode ရဲ့တန်ဖိုးအတိုင်းဆိုရင်ပိုပြီးကြီးတဲ့ကောင်အရင်လာမယ်သေးတဲ့ကောင်ကနောက်မှလာမယ်ဆိုပြီးတော့အဲ့လိုမျိုးဒီလိုစီပြီးပေါ့မြန်မာစာပေါ့နော်ဒီကာကြီးကနေ RT ရှိရဆိုရင်ကာကြီးကနေ RT စီမလားမစီဘူးအားကနေကာကြီး T စီမယ်ဆိုရင် reverse နဲ့စီလိုက်မယ်ပေါ့နော်အဲ့လိုရမယ်ပေါ့ဒါမျိုးလေးဒီလိုစီလို့ရမယ်ပေါ့နော်အဲ့တော့ဒီသူ့ရဲ့ဒီ sorting စီရဲ့ဟာကိုပို့ပြီးရှင်းအောင်ပြဖို့အတွက်ဆိုလို့ရှိရင်ဒီမှာဆိုရင်ဒီရိုးရိုးတန်းတန်းရေးချာတွေဝက်ဆန်နှလုံးပေါက်တွေအသက်တွေအရစ်တွေမပါတဲ့ဒီရိုးရိုးတန်းတန်းကာကြီးခါဝယ်စလုံးလေးတွေစီထားတယ်အတူအောက်ကာကြီးခါဝယ်စလုံးလေးစီထားတဲ့ဟာကို sorting စီပြပြီးတော့နောက်တစ်ခါအခုဒီလိုမျိုးဒီ acronym တွေပေါ့နော်မြန်မာ acronym မြန်မာအတူအောက်ရေးထားတဲ့ဟာတွေကိုဒီမှာစီလိုက်မယ်ပေါ့နော်ဒီဟာတွေအတိတ်မရှိရမရှိဘူးဆိုတော့နောက်မှစဉ်းစားမယ်လောလောဆယ်မှာဒီအခရာ3လုံးပါတဲ့ဒီမြန်မာအခရာ3လုံးပါတဲ့ word ပေါ့နော်အဲ word ကိုsorting စီကြည့်မယ်ပေါ့နော်ဒီလိုမျိုး sorting စီလို့ရမယ်အဲ့တော့ print ဆိုပြီး sorted လို့ပြောလိုက်တာနဲ့ပြန်နေတဲ့ဒီ array ထဲမှာရှိတဲ့ဒီမြန်မာအခရာ3လုံးပါတဲ့ array ထဲမှာရှိတဲ့ word တွေကို sorting စီသွားမယ်အဲ့တော့ reverse စီမယ်ဆိုရင်ဒီလိုမျိုးစီလို့ရမယ်ပေါ့နော်အဲ့တော့ key ဆိုတဲ့နေရာမှာ reverse ကိုထည့်ပေးလိုက်အောင် key ပဲ reverse ပေါ့နော်အဲ့တော့ key ဆိုတဲ့နေရာမှာသူကဘာယူထားရလဲဆိုရင် function ကို parameter အနေနဲ့ယူထားတာအဲ့တော့ဘာမှမပြောရင်တော့သူကအစဉ်တိုင်းစီပြီးတယ်ပြောခဲ့ရင်တော့ဒီနေရာမှာ reverse လို့ပြောခဲ့ရင်တော့ reverse တိုင်းစီပြီးရပေါ့နော်အဲ့တော့ဒီနေရာမှာ reverse မဟုတ်ပဲတခြား function ဖြစ်ခဲ့ဆိုတော့တခြား function တိုင်းစီပြီးပေါ့နော်ဒါမျိုးတွေကိုကြတော့အရင်တော့ဆိုရင် map reduce မှာဆိုရင်ရှည်လျားရေးရတယ်ပေါ့နော်ဒါတွေကအခုတော့ outdate ဖြစ်သွားတယ်လို့ပြောလို့ရတယ်ဘိုင်းတော့မှဒီခုနပြောလို့ပေါ့နော်ဒီ functional programming language ကို support ကောင်းကောင်းလုပ်လာနိုင်တယ်နောက် function ကပထမတန်းစာ data type ဖြစ်လာပထမတန်းစာ data type ဖြစ်လာဆိုတော့ variable တွေကို function ထည့်လို့ရတယ်ပေါ်ကပြောခဲ့တဲ့အတိုင်းပေါ့နော်နောက် function ကိုရှားပိုင်းတစ်ခုထဲမှာ parameter pass လုပ်လို့ရတယ်နောက်တစ်ခါ function ကနေပြီးတော့ရှားပိုင်းတစ်ခုကို return ပြန်လို့ရတယ်အဲ့လိုမျိုးအခြေအနေရောက်လာတဲ့အတွက်ကြောင့်မို့လို့ပါလဲဆိုရင်ဒီ program ကပို့ပြီးရှုပ်ထွေးတဲ့ code တွေကိုလုပ်လာနိုင်တယ်ပေါ့နော် function တွေကိုပါ parameter အနေနဲ့ pass လုပ်နိုင်တယ် function တွေကို variable ထဲထည့်လို့ရတယ်ထည့်ပြီးတော့အဲ့ function တွေကို
ခေါ်လို့ရတယ်ဗီဒီယိုကနေတစ်စင်းအဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်မို့လို့ဒါဆိုရင်ဒီအခုရေးတဲ့ program ကဒီ functional programming နဲ့ကိုယ်နဲ့ပတ်သက်ပြီးတော့ဒီပိုင်းတော့မှာဘယ်လိုတိုးတက်လာတယ်ဆိုတဲ့ဟာလေးကိုဒီမှာပထမအဆုံး ဒီ functional programming lesson အနေနဲ့ပြောတာဖြစ်ပါတယ်။ Lambda function အကြောင်းကိုလည်းဆက်ပြီးတော့ပြောမှာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီဗီဒီယိုလေးကိုကြည့်ပြီးတော့နောက်လာမယ့်ဒီ Lambda နဲ့ပတ်သက်တဲ့ဟာတွေဒီ unnamed function ပေါ့နော် Lambda ဆိုတာတော့ unnamed function ကိုနာမည်ပေးမထားတဲ့ဟာတွေပေါ့နော်ဥပမာ s ::-1ဆိုတာမျိုးဆိုရင်ဒါ Lambda အနေနဲ့သုံးလို့ရတယ်ပေါ့နော်ခုန key နေရာမှာ reverse လို့မပြောဘဲနဲ့ reverse ဆိုတာ function name ကိုထည့်လိုက်တာပေါ့နော် reverse function ရေးပြီးထည့်လိုက်တာအဲ့လိုမဟုတ်ဘဲနဲ့ s ::-1 ဆိုပြီးတော့ reverse key နေရာမှာထည့်ပြီးရဆိုရင်လည်းပဲသူကဘာလဲဆိုရင်ဒီစီရမယ့်စာတွေကို string တွေပေါ့နော်စီရမယ့် string တွေကို reverse ပဲစီးပြီးလိုက်မယ်ဒီနေရာမှာတော့ key နေရာမှာအဲ့လို s ::-1 လို့ထည့်ပြီးတာဒီဘာလဲဆိုရင် lambda ကိုသုံးလိုက်တာပေါ့နော်အဲ့တော့ lambda ကိုသုံးလိုက်တဲ့ကြောင့်မို့လို့ဘာလဲဆိုရင်ဒီ lambda ဆိုတာ unnamed function ပေါ့နော် unnamed function နဲ့သုံးလိုက်တဲ့ကြောင့်မို့တရားရေးတဲ့ new ကိုလည်းအခုဒီမှာဒီတစ်ခါလေးပြောပြသွားမယ်ပေါ့နော်ဒီနေရာမှာ lambda ရဲ့ introduction လေးပါထည့်ပြီးပြောသွားမယ်ပေါ့နော် lambda ကိုဘယ်လိုသုံးပြီးရေးပြီးတော့ခုနကဒီ main function တွေစား lambda ဆိုတာ unnamed function ပေါ့နော် unnamed function တခုကိုလည်းလို့ function တခုထဲမှာ parameter တွေနဲ့ pass လုပ်လို့ရတယ်ဆိုတာကိုပြောသွားမယ်အဲ့တော့ဒီလိုမျိုးလုပ်လို့ရတဲ့ကြောင့်မို့လို့ဒီ Python ကပို့ပြီးတော့ powerful ဖြစ်လာတယ်ဒီဘာလဲဆိုရင် runtime မှာဒီ function တွေကိုရွေးချယ်ပြီးတော့ကြတော့ခေါ်လို့ရလာတယ် program တခုကို program ရဲ့ code ကိုရေးထားတယ်ဒီ function ပြီးရင်ဒီ function လုံးမယ်လို့ရေးထားတယ်ပေါ့နော်အဲ့လိုမျိုး combine တိုင်းမှာဆုံးဖြတ်တာမျိုးမဟုတ်ဘဲနဲ့ runtime ရောက်တော့မှဘာဖြစ်တယ်ဆိုရင်ဘာလုပ်မယ်ဘာဖြစ်တယ်ဆိုရင်ဘယ် function ကို call မယ်ဘယ်လို condition မျိုးဆိုရင်ဘယ် function ကို call မယ်အစရှိသဖြင့်လောက်လာတဲ့ကြောင့်မလို့ဒီ Python က powerful ဖြစ်လာတယ် function တွေကို run တဲ့ code တွေကို run time မှာသူက select လုပ်လာနိုင်တယ်ပေါ့နော်အဲ့လိုမျိုး combine တိုင်းမှာဒီ function ကိုပြီးဒီ function လုပ်မယ်လို့ရေးထားတဲ့အတိုင်းဒီ static ပေါ့နော်အသေးခေါ်မဲ့အစား run time မှာကိုလိုချင်တဲ့ function ကို condition ပေါ်မူတည်ပြီးတော့ဘယ် function ကိုခေါ်မလဲဘယ် function ကိုမခေါ်ဘူးလဲဘယ် function ကိုဘယ်နှခါခေါ်မလဲစသဖြင့်အဲ့လိုအစားလောက်လာနိုင်တဲ့ကြောင့်မို့လို့ဒီ functional programming language ကနောက်ပိုင်းမှာအများကြီးပဲ popular ဖြစ်လာတယ်ပေါ့နော်ဒီ data တွေကိုခုနပြောလို့ပေါ့နော် dynamically handle လုပ်နိုင်တဲ့ဒီ Python ရဲ့ဒီ functional programming language ကိုဒါအခု introduction နေနဲ့ပြောတာဖြစ်ပါတယ်အဲ့တော့အခုဒီ short video လေးပေါ့နော်ဒါလေးပေါ့ဒီ Python ရဲ့ Lambda နဲ့ပတ်သက်တဲ့ introduction Python ရဲ့ functional programming language နဲ့ပတ်သက်တဲ့ introduction Python ရဲ့ function က primitive data type တွေလိုပဲသူက first class data type ဖြစ်တယ်ဆိုတဲ့ဒီ example ကိုကြည့်ပြီးတော့ခါကြတော့ဒါဒီ functional programming language ရဲ့အစကိုဒီ Python နဲ့ဒီစားတဲ့ဟာကိုဒီ video ကိုကြည့်ပြီးတော့ခါကြတော့နားလည်ပြီးတော့သဘောပေါက်လိမ့်မယ်လို့ပြောလိမ့်ပါတယ်ဒီ function တွေကို parameter တွေကိုဘယ်လို pass လုပ်လဲဆိုတာဟာကိုအရင်ဆုံးစပြောသွားပါတယ်ဒီမှာဆိုလို့ရှိရင်အဲ့တော့ဒီ video ကြည့်ပြီးတဲ့ကြောင့်မလို့ကျေးဇူးအများကြီးတင်ပါတယ်ဒါတော့